အားလုံးပဲမင်္ဂလာပါ share မှာအစီအစဉ်ကနေကြိုဆိုပါတယ်เนาะကျွန်တော်ကတော့စိုးစိမ်သွားဖြစ်ပါတယ်အဲကျွန်တော်ဒီနေ့ review ပေးသွားမယ်စာအုပ်လေးကတော့ဆီယာမာ Frozen ရဲ့ပေါ့เนาะပထမဆုံးလုံချင်းဝတ္ထုဖြစ်တဲ့မြင့်တွယ်ချင်းတို့ရဲ့အဆောက်ခွင့်လွတ်ချင်းတို့ရဲ့အဆုံပေါ့เนาะအဲ့စာအုပ်လေးကို review ပေးသွားမှာဖြစ်ပါတယ် review မပေးခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပါသေးတယ် like and subscribe လေးလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်ကဲဒါဆိုရင် review လေးစပြောင်းလိုက်မယ်เนาะစာအုပ်ထဲမှာကောင်မလေးတယောက်ရဲ့ငယ်ဘဝရဲ့အတွေ့အကြုံတွေပြီးတော့မိသားစုဝင်တွေမှာဆိုရင်သူ့ကိုလစ်လို့ရှုထားမှုတွေပေါ့နော်အဲအเจ้าမှာဆိုလဲတငယ်ချင်းတွေရဲ့အနိုင်ကျင့်မှုတွေအဲ့လိုမျိုးခံရတဲ့ဟာတွေကိုစိတ်ဒဏ်ရာတွေအပြင်းနဲ့သူဘယ်လိုမျိုးရှင်တန်လာခဲ့တယ်ဘယ်လိုမျိုးကြီးပြင်းလာခဲ့တယ်ဆိုတာကိုရေးဖွဲ့ထားတာဖြစ်ပါတယ်ဒီထဲကကောင်မလေးရဲ့နာမည်ကညာရုံးမှုပေါ့နော်မိသားစုဝင်တွေမှာဆိုရင်သူကသမီးအလတ်သမီးအလတ်ဆိုတဲ့အတိုင်းလစ်လက်နေတဲ့နေရာမျိုးလေးပေါ့နော်သူကတိတက်တဲ့လိမ်မာတယ်ဒါပေမဲ့တိတက်တဲ့လိမ်မာတယ်ဆိုတဲ့နောက်ပယ်မှာသူပိတ်ဆက်လိုက်ရတဲ့အရာတွေပေါ့နော်သူပိတ်ဆက်လိုက်ရတဲ့မြေတားတရားတွေပိတ်ဆက်လိုက်ရတဲ့အရာတွေဘလောက်တောင်များနေလဲဆိုတာကိုဒီစာအုပ်ထဲမှာဆရာမရဲ့လုံးဝကိုအရေးသားနေတဲ့ကိုတော်တော်များများကိုခံစားရမှာဖြစ်ပါတယ်အဲ့လိုမျိုးငယ်ဘဝမှာစိတ်ဒဏ်ရာတွေအပြည့်နဲ့ကြီးပြင်းလာခဲ့ရတဲ့ကောင်မလေးကကြီးလာတဲ့အချိန်မှာရောသူ့ရဲ့အခြေရေးမှာဘလိုမျိုးတွေကြုံတွေ့ရမလဲသူရငယ်ဘဝကစိတ်ဒဏ်ရာတွေနဲ့ဆိုတော့သူ့မှာအခြေအနေမှာဘလိုမျိုးတွေဖြစ်ပြနေလဲဆိုတာလေးလည်းကျွန်တော်တို့စိတ်ဝင်စားမှုကောင်းနေပေါ့နော်ဒီအားဓာလေးတွေကိုလည်းသူ့ရဲ့အားလေးတွေလည်းဒီမှာရေးပြထားပါတယ်ဘသူမှရေလောင်းပေါင်းတင်မလို့တဲ့မျက်ရိုင်းပင်မာတော့မှရှင်တန်ကြီးထားလို့လည်းစိတ်ပြင်ပပြင်ပြတဲ့စိတ်ပေါ့နော်အပြေအဝရှိပါတယ်အဲ့လိုပုံစံတိုင်းနဲ့ဒီထဲကအများယုံလေးကသူ့ရဲ့ဘဝကိုဘလိုမျိုးကောင်းမွန်တောင်းနဲ့ရှင်တန်ကြီးထားအောင်ရှင်တန်အောင်မျိုးသူနေထိုင်ခဲ့တယ်စူးစမ်းခဲ့တယ်ဆိုတာလေးဒီကိုဒီဆောင်ထဲမှာတွေ့နေရမှာဖြစ်ပါတယ်။နောက်ဆုံးသူ့ရဲ့စိတ်ဒဏ်ရာတွေဖြစ်တာကမှတခြားလူတွေကိုခွင့်လွှတ်ဖို့အတွက်သူဘယ်လိုမျိုးစူးစမ်းခဲ့လဲပေါ့နော်။အဲ့ဒါလေးဒီကိုဒီဆောင်ထဲမှာအပြည့်အဝခံစားရမှာဖြစ်ပါတယ်။ဒီထက်ရနေပြီးတော့ခွင့်လွှတ်ခြင်းဆိုတဲ့ definition လေးကိုကျွန်တော်တစ်ချက်ဖတ်ပြချင်ပါတယ်။ခွင့်လွှတ်တယ်ဆိုတာတခြားသူတွေအတွက်မဟုတ်ပါဘူး။ယွန်းအတွက်ပါပဲ။ရှင်ဆိုတာကပြည်ညာရုံးမို့ကိုသူကအဲတူကောင်လေးနဲ့ခေါ်တာပေါ့နော်အဲ့တိုင်းလေးပဲကျွန်တော်ဖတ်ပြလိုက်ပါမယ်ခွင့်လွတ်တယ်ဆိုတာအခြားသူတွေအတွက်မဟုတ်ပါဘူးရှင်အတွက်ပါပဲခွင့်လွတ်လိုက်တာဟာတခြားသူရဲ့အပြစ်ကိုဖြေလျှော့လိုက်ခြင်းမဟုတ်ပါဘူးတစ်ဖက်သူရဲ့ကုတုအကုတုကိုကုတုအဖြစ်ပြောင်းပေးလိုက်ခြင်းမဟုတ်ဘူးအဓိကကအမှန်တရားကိုလက်ခံလိုက်တာအဲ့ဒီအဖြစ်ပြက်တွေကိုအရှိအတိုင်းလက်ခံလိုက်ပြီးပုံဘဝကိုအေးမြစွာကျေးဇူးဆောင်လန်းသွားမှုကြိုးစားတာမဟုတ်ရင်ရုံးပူလောင်နေရမှာလေဖျားတရားတွေဒီလောက်လုံနေပြီးခွင့်မလွတ်နိုင်တဲ့ဘာလို့တော့မလဲဒီပုံစံနဲ့အတိုင်းပါပဲခွင့်လွတ်ဖို့ရဲ့ definition လေးခွင့်လွတ်တယ်ဆိုတာကိုယ့်အတွက်ကိုယ်ပါပဲတခြားလူကိုခွင့်လွတ်လိုက်တာမဟုတ်ပါဘူးတခြားလူအကုသို့ဖြစ်တာကိုသူ့ကိုဖြစ်ပြောင်းပေးလိုက်တာမဟုတ်ပါဘူးကိုယ့်ဟာကိုယ်တိုင်ပဲဖြစ်ပါတယ်ခွင့်လွတ်ခြင်းရဲ့ definition လေးကိုသိပြီးတော့လဲခွင့်လွတ်ဖို့လူတိုင်းခွင့်လွတ်နိုင်ကြပါပြီเนาะဒီစာအုပ်လေးကိုဒီစာအုပ်လေးကိုမိဘတွေအများဖတ်တယ်မှာနော်ဘာလို့လဲဆိုတော့မိဘတွေကတော့နာသမီးတွေကိုတန်းတူချစ်တာပဲလို့ပြောကြနေတယ်။အဲချစ်ပုံချစ်နည်းဒီတာသမီးကတော့အဲဒီဥစားကိုမလိုတော့ပါဘူးလို့ထင်အောင်ထင်နိုင်တယ်ပေါ့နော်။ဒါပေမဲ့အကုန်လုံးမှာတော့စိတ်ခံစားချက်လေးရှိပါတယ်။အဲ့တော့တန်းတူနေရမေတ္တာတွေပေးပြီးချစ်ဖို့ပို့အတွက်ကိုဒီစာအုပ်လေးကအများယုံမေအများယုံမောကနေပြီးတော့အဲလမ်းပြပေးနေသလိုပါပဲပေါ့နော်။အဲဟာဆိုရင်မိဘတွေအနေနဲ့ဒီစာအုပ်လေးကိုဖတ်ဖို့အကြံပြုချင်ပါတယ်။ဒီနေ့ဒီနေ့ review လေးရတော့ဒီလောက်ပါမယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်အခုချိန်ထိကြည့်ပြီးတဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပါတယ် like and subscribe လေးလုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ် bye bye